ကျွန်တော်ဒီကနေ့ရွေးချယ်ထားတဲ့ခေါင်းစဉ်လေးကတော့ဘုရားကိုကြောက်ရွံ့ခြင်းနဲ့မင်္ဂလာဟာအတူတကွချိတ်ဆက်မှုရှိနေတယ်ဆိုတဲ့အကြောင်းကိုစာလံ128မှာရှိတဲ့အပိုင်ငယ်6ခုကနေပြီးတော့ကျွန်တော်ဒီကနေ့ဝင်ငါကြပါတယ်အတူတကွဆင်ခြင်မှုရလည်းဖြစ်ပါတယ်ကျွန်တော်တို့ရဲ့အသက်တာမှာခရိယာလို့ပြောပေမဲ့မင်္ဂလာရှိတော်သူများတနည်းအားဖြင့်အလွယ်တကူသိရဆွေကောင်းကြီးမင်္ဂလာကိုခံစားရတော်သူများဖြစ်သည့်အလျောက်ဒီကောင်းကြီးမင်္ဂလာဟာဘုရားသခင်ကိုကြောက်ရွံ့ခြင်းနဲ့အတူချိတ်ဆက်နေတယ်ဆိုတဲ့အကြောင်းကလေးကိုဒီကနေ့စာလံ128ကနေလေ့လာဒီလိုကလေ့လာကြရအောင်ဒီကောင်းကြီးမင်္ဂလာလို့ပြောလိုက်ရင်ကျွန်တော်တို့များသောအားဖြင့်ဒီမြင်တာကတော့ဟလာပတ်စာမနော်ကချင်လို့ဆိုကွန်ပရိုလာအစာတို့ဒီအိမ်တို့ကျွန်တော်တို့အောင်မြင်ကြော်ကြားမှုတို့ဒီရုပ်ဝတ္ထုပစ္စည်းဥစ္စာတွေကိုကျွန်တော်တို့အရင်ဆုံးပြင်းမြင်တတ်ကြတယ်ဒီကနေ့တော့ကျွန်တော်တို့နှုတ်ကပတ်တော်မှာဘုရားသခင်မြင်စေခြင်းနဲ့ရှုထောင့်ကနေကျွန်တော်တို့မြင်တတ်ပြီးတော့မိမိတို့ရဲ့အသက်တာမှာဆင်ခြင်ပြီးတော့ကျွန်တော်တို့ပြုပြင်စရာရှိရင်ပြုပြင်မယ်ကျွန်တော်တို့ရည်ကျက်လာဖို့ရဘုရားသခင်ကကျွန်တော်တို့ကိုမြေကြီးပေါ်မှာခံထားတယ်အသက်ရှင်ခွင့်ပေးထားတယ်ဆိုတာကိုဒီကနေ့ကျွန်တော်တို့ဆင်ခြင်ကြရအောင်လို့စာလံ128ကိုကျွန်တော်တို့ရှိတဲ့နေရာကပဲเนาะကျွန်တော်တို့အတူတကွဖတ်ကြည့်ဆင်ခြင်ရအောင်လို့အလုံးမှ6ပိုက်ပဲရှိပါတယ်လို့ထာဝရဘုရားကိုကြောက်ရွံ့၍လမ်းခရီးတော်သို့လိုက်သွားသမျှသောသူတို့သည်မင်္ဂလာရှိကြ၏ထို့သောပြုလျင်သင်သည်မိမိလက်နှင့်လှုပ်ဆောင်၍ရသောအစာကိုစားရလိမ့်မည်မင်္ဂလာရှိ၍မင်္ဂလာရှိ၍ကောင်းစားရလိမ့်မည်သင်ဤမယားသည်တဲ့အိမ်နာမှာများစွာအတီးတီးသောစပြည့်နယ်ပင်ကဲ့သို့၎င်းသာသမီတို့သည်တစ်စပွဲပတ်လည်၌စိုက်ပျိုးသောတန်လွင်ပင်များကဲ့သို့၎င်းဖြစ်ကြလိမ့်မည်ထာဝရဘုရားကိုကြောက်ရွံ့သောသူသည်ထိုသို့သောမင်္ဂလာရှိရလိမ့်မည်ထာဝရဘုရားသည်ဇိအုန်တောင်ပေါ်ကကောင်းကြီးပေးတော်မူ၍ယေရုရှလင်မြို့ခံရသောကောင်းကျိုးကိုတစ်သက်လုံးမြင်ရလိမ့်မည်မိမိသားသမီးတို့၌ဖွားမြင်သောသားသမီးတို့ကိုလည်းဖွားမြင်ရလိမ့်မည်ဣသရေလအမျိုး၌ငြိမ်ဝှက်ခြင်းရှိပါစေသောလို့ဒီကျမ်းပိုက်ကလေးကတော့စာလံဆရာကဘာပြောထားသလဲဆိုလို့ရှိရင်ဒီထာဝရဘုရားကိုကြောက်ရွံ့ခြင်းနဲ့ဒီမင်္ဂလာဟာတဲ့ချိတ်ဆက်နေတယ်ဆိုတာကိုတွေ့ရပါတယ်ဘယ်လိုချိတ်ဆက်တယ်လဲဆိုရင်လမ်းခရီးတော်သို့လိုက်သွားသမျှသောသူတို့သည်တဲ့လမ်းခရီးတော်၌တနည်းအားဖြင့်ဒါကတော့အများကိန်းသွားသမျှသောသူတို့သည်သူလို့မရေးထားဘူးเนาะဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာလူတိုင်းအတွက်တရားသခင်ပြင်ဆင်ထားတဲ့ကောင်းကြီးမင်္ဂလာဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်ဖို့ရလိုပါတယ်ဒီနေရာမှာကျွန်တော်တို့ကိုဘာသိစေခြင်းလဲဆိုရင်လမ်းခရီးတော်တို့လိုက်သွားသမျှတနည်းအားဖြင့်ဘုရားသခင်ရဲ့စကားတော်ကိုနာခံလိုက်လျှောက်သမျှသောသူတို့ဟာမင်္ဂလာရှိတယ်ဆိုတဲ့အကြောင်းကိုပြောလိုပါတယ်ဒါကြောင့်ဘုရားသခင်ကကျွန်တော်တို့ကိုဒီကနေ့သိစေခြင်းကသူကကောင်းချီးမင်္ဂလာကိုကျွန်တော်တို့အတွက်ပြင်ဆင်ထားပေးပြီးသို့တော်ကျွန်တော်တို့ကမကြောက်ရွံ့ဘူးလားကြောက်ရွံ့သလားလမ်းခရီးတော်မှာလိုက်သွားသလားမလိုက်သွားသလားပေါ်မှာပဲမူတည်ပြီးကျွန်တော်တို့စစ်မှန်သောမင်္ဂလာရှိခြင်းတနည်းအားဖြင့် blessing ဆိုပြီးတဲ့စကားလုံးကို Hebrew မှာလည်း happy ဆိုတဲ့စကားလုံးအနေနဲ့တွေ့ရပါတယ်ဒါကြောင့် plural နော်ဒီမှာလမ်းလိုက်သွားသမျှသောဆိုတဲ့နေရာမှာကျွန်တော်တို့ဒီလမ်းခရီးတော်မှာသူပေးထားတဲ့အရာတွေကိုကျွန်တော်တို့ဒီလိုက်လျှောက်မယ်ဆိုလို့ရှိရင်မင်္ဂလာဆိုတဲ့အရာတွေနဲ့ကျွန်တော်တို့ရဲ့အသက်တာမှာပြည့်ဝခံစားရမယ်ဆိုတဲ့အကြောင်းကို ဒီ
ဒီကနေ့စာလံ128ကိုစင်ကျင်ကြည့်ရအောင်လို့ကျွန်တော်တို့အောက်လိုင်းအနေနဲ့ထုတ်ထားတာ၄ချက်ရှိပါတယ်နှစ်ပိုက်စီမှာကြည့်မယ်ဆိုလို့ရှိရင်နော်အလောက်အကိုင်နဲ့မင်္ဂလာဖြစ်ခြင်းဆိုတာကိုတွေ့ရမယ်အိမ်တော်မိသားစု၌မင်္ဂလာဖြစ်ခြင်းဆိုတာတွေ့ရမယ်မိမိပတ်ဝန်းကျင်၌မင်္ဂလာဖြစ်ခြင်းဆိုတာကိုတွေ့ရမယ်သားစဉ်မြေးဆက်၌မင်္ဂလာဖြစ်ခြင်းဆိုတဲ့အရာတွေကိုကျွန်တော်တို့ခွဲခြားမြင်နိုင်မှာဖြစ်ပါတယ်ဒီအရာတွေကိုအကုန်လုံးကြည့်လိုက်လို့ရှိရင်ကျွန်တော်တို့မိသားစုထဲမှာမင်္ဂလာရှိတော်သူများဖြစ်ဖို့ရန်ဘုရားရှင်ကအလိုရှိတယ်ဆိုတဲ့အကြောင်းကိုဒီစာလံ128အားဖြင့်ဖော်ပြလိုပါတယ်ပြန်တွက်ကြည့်မယ်ဆိုရင်ကျွန်တော်ဒီ blessed ဆိုတဲ့စကားလုံးကကျွန်တော်တို့တရုတ်နှစ်တကူပါဆိုလို့ရှိရင်တရုတ်နှစ်တကူတော့ Christmas ဆို China Town မှာတော့အိမ်တကားဝါတွေစိုင်တကားဝါတွေမှာစာလေးတွေဟို character လေးတွေကိုရေးထားတာတွေ့ရတယ်နော်သူတို့အနေနဲ့အခုခေတ်ကတော့ luck အနေနဲ့တော့၎င်းတရုတ်လို fool အနေနဲ့တော့၎င်းသူတို့ပြောကြဒီဟာရဲ့အဓိပ္ပာယ်ကိုကျွန်တော် internet မှာပြန်ကြည့်တဲ့အခါမှာရှေးတရုတ်လူမျိုးတွေဟာတဲ့ဒီစကလုံးကိုသူတို့နားလေတယ်ဒီကောင်းကြီးမင်္ဂလာဟာတဲ့ဖယားမပါလို့ရှိရင်ကောင်းကြီးမင်္ဂလာမဖြစ်ဘူးဆိုတဲ့ဒီစကလုံးဖူဆိုတဲ့เนาะဒီစကလုံးလေးကိုကြည့်လို့ရှိရင်၃မျိုးအနေနဲ့တွေ့ရတယ်စကလုံး၃ခုကိုစုပေါင်းထားတာเนาะဒီဘက်မှာ person ဒီဘက်ကအောက်ကဟာလေးက garden ဥယျာဉ်ပေါ့เนาะဟိုကပုဂ္ဂိုလ်ဒီ god ဆိုတဲ့ဖယားတနည်းအားဖြင့်လူတယောက်ရဲ့ဒီပြည့်စုံကုံလုံးခြင်းဟာဖယားကလည်းမပါဝင်လို့မရပါဘူးဖယားမပါဝင်ပြည့်စုံတဲ့အရာမဟုတ်ဘူးဆိုတာရှေးတရုတ်လူကြီးတွေတရုတ် traditional Chinese တွေကနေပြီးတော့သူတို့ဟိုးအရင်တုန်းကဟာကိုပြန်ပြီးတော့ဖော်ပြထားတာကိုကျွန်တော်အမှတွေ့ရပါတယ်အဲ့ဒီဟာကအဘာဥကျမ်းနဲ့မှာနော်ဘုရားသခင်ကလူအာရန်ကိုဖန်ဆင်းတဲ့အခါမှာသူကအရာရာ၌ပြည့်စုံတယ်ဆိုတဲ့ကျောင်းကိုကဘာဦးကျမ်းနှစ်ထဲကဖော်ပြထားတဲ့အရာလေးကိုဖြစ်ပါတယ်။ဒါကြောင့်ပြန်အချုပ်နဲ့ကြည့်မယ်ဆိုရင်ဖယားမပါတဲ့ပြည့်စုံခြင်းဟာပြည့်စုံခြင်းလို့မခေါ်ဘူး blessing လို့မခေါ်ဘူးဆိုတာကိုကျွန်တော်တို့တွေ့နိုင်ပါတယ်။ဒီစာလံ31အငယ်19မှာကြည့်လို့ရှိရင်ကိုတော်ကိုကြောက်ရွံ့သောသူတို့အဖို့တူထားတော်မူ၍လူသားတို့ရှေ့မှာကိုခိုလုံသောသူတို့အဖို့ပြုပြေတော်မူသောဆုကျေးဇူးသည်အလွန်ကြီးလာပါ၏တဲ့ကျွန်တော်တို့အတွက်ဘုရားသခင်ကတူထားတယ်ဒီတူထားတဲ့ဟာကလည်းအလွန်မှတန်ဖိုးကြီးတယ်ဆိုတဲ့ကောင်းကြီးမင်္ဂလာတွေကဘုရားသခင်ကအစတည်းကတူထားပြီးသို့တော့ကြောက်ရွံ့သောသူတို့အဖို့ပဲဖြစ်ပါတယ်လို့ဒီကြောက်ရွံ့ခြင်းလို့ပြောလိုက်လို့ရှိရင်နော်တဘာဝအရာကျွန်တော်တို့ normal ဟိုအစိတ်ရှိတဲ့မွေကိုလမ်းမှာတွေ့လို့ကြောက်သွားတဲ့ဟာမျိုးကိုစီကိုကားတဲတဲလာလို့ကားတိုက်မှာကြောက်လို့အဲ့ဒါမျိုးကိုပြောတာမဟုတ်ပါဘူးအဲ့ဒီထက်သာတဲ့အရာဖြစ်တဲ့ဖေဟာနော်တနည်းအားဖြင့်ဒီဖေဟာကိုဒီအစွမ်းရှိတဲ့တကူရှင်ဖျားကိုကျွန်တော်တို့ကခန့်ညာကြောက်ရွံ့ respect နော် all ဒီချစ်ကြောက်ယူတည်တတ်ဖို့ရအတွက်ဒါကအင်မတန်မှဘုရားသခင်အလိုရှိတယ်ကျွန်တော်တို့ကိုနားလည်စေခြင်းနဲ့ကျွန်တော်တို့ကဒီလိုဘုရားသခင်ကိုချစ်ကြောက်ယူတည်မှုမရှိဘူးဆိုရင်ကျွန်တော်တို့အတွက်တူထားတဲ့ကောင်းကြီးမင်္ဂလာဟာလူတွေရှာလို့ရတဲ့ကောင်းကြီးမင်္ဂလာတက်တက်ပဲဖြစ်တယ်ဆိုတာကိုရှင်းစွာနားလည်စေချင်ပါတယ်ရှင်းဒါကိုဥပမာအနေနဲ့ကြည့်မယ်ဆိုရင်တရားဟောရကျမ်း10စနစ်ကနေ73ကိုပြန်ကြည့်မယ်ဆိုအိုးဣသရေလအမျိုးသင်ဘုရားသခင်ထာဝရဘုရားကိုကြောက်ရွံ့၍လမ်းတော်သို့လိုက်သွားခြင်းသင်ဘုရားသခင်ထာဝရဘုရားကိုစိတ်နှလုံးအကျွမ်းမဲ့ချစ်အမှုတော်ကိုဆောင်ရွက်ခြင်းသင်၏အကျိုးကိုထောက်၍ယနေ့ငါစစ်ဆိုသောထာဝရဘုရား၏ပြည့်ညတ်တော်ကိုစောင့်ရှောက်ခြင်းအမှုမှတပါသင်၏ဘုရားသခင်ထာဝရဘုရားသည်
အဘယ်အမှုကိုတောင်းတော်မူသည်နည်းတဲ့ထာဝရဘုရားကိုကြောက်ရွံ့၍လမ်းတော်သို့လိုက်သွားခြင်းတနည်းအားဖြင့်နာခံခြင်းရှိရမယ်တနည်းအားဖြင့်အကျွမ်းမဲ့ချစ်တဲ့ဘုရားကိုချစ်တဲ့စိတ်နဲ့နော်ဘုရားစကားကိုနာခံတတ်တဲ့အသက်တာအမှုတော်ထဲမှာပါဝင်တဲ့အသက်တာဟာတဲ့ကျွန်တော်တို့ရဲ့အကျိုးကိုအတွက်ပဲကျွန်တော်တို့ကိုဘုရားသခင်ကထားတာဖြစ်တယ်အကျိုးမဲ့ဖြစ်စေဖို့ရထားခြင်းလည်းမဟုတ်ပါဘူးဘုရားသခင်ကိုဦးစားပေးတတ်ဖို့ရဒီအနေနဲ့ဖော်ပြထားခြင်းဖြစ်ပါတယ်ဒီယောဟန်ပထမဆောင်ထဲမှာပါတဲ့အတိုင်းနော်ဒီချစ်ချင်းဟာကြောက်ရွံ့ခြင်းတန်ဝေကနဲ့မပေါင်းနိုင်ရဆိုတဲ့ကျမ်းကျက်ကလေးတစ်ပိုက်ကိုကျွန်တော်တို့အမှတ်ရမှာဖြစ်ပါအဲ့ဒီမှာကြည့်လို့ရှိရင်ချစ်ချင်းဘုရားကိုချစ်တတ်တဲ့စိတ်ကကြောက်ချင်းတန်ဝေကနဲ့မပေါင်းနိုင်ဘူးတဲ့ဒီကြောက်ချင်းကဘာလဲကျွန်တော်တို့ကျွန်တော်တို့များသောအားဖြင့်ကြောက်တယ်ဆိုလို့ရှိရင်အဲ့ဒီကြောက်တတ်တဲ့အရာနာကိုမကတ်ကြပါဘူးထွက်ပြေးကြတယ်အဝေးကိုသွားကြပါလေဒါပေမဲ့စစ်မှန်တဲ့ကြောက်ချင်းကျမ်းမာတဲ့ကြောက်ချင်းဆိုတဲ့ကြောက်ချင်းတစ်မျိုးဖြစ်တယ်ကြောက်လေဘုရားအနာကိုတိုးလေဘုရားရဲ့မျက်မှောက်တော်အောက်ထဲကနေမခွာခြင်းလေဖြစ်တတ်တဲ့ကြောက်ချင်းမျိုးကိုဘုရားရှင်ကအလိုရှိတယ်ဒီအရာကိုကျွန်တော်တို့လှုပ်တတ်သွားပြီဒီအရာကိုပေါက်သွားပြီဒီအရာ၌မွေ့လျော်သွားပြီဆိုရင်ကျွန်တော်တို့ဘယ်အရာမှမလိုဘူးဆိုတာကိုကျွန်တော်တို့ခံစားနိုင်ပါတယ်လို့ကျွန်တော်တို့ဥပမာအနေနဲ့ဆက်ကြည့်မယ်ဆိုရင်ဒီမှာလုကာ9ကိုကြည့်လို့ရှိရင်ကျွန်တော်တို့သိပြီးတဲ့အတိုင်းသခင်ခရစ်တော်ကနောက်ဂိနေတော်ရဲ့အိုင်နာကိုရောက်လာတဲ့အခါမှာလူအုပ်ကြီးကသူ့ရဲ့တရားဒေသနာကိုနာယူခြင်းနဲ့အတွက်လာတာကိုသူသိတဲ့အခါကမ်းနားမှာနော်ပိုက်ကိုလျှော်နေတဲ့ပေတရုနဲ့အဖော်တွေလျှော်နေတဲ့လှေကိုပေတရုရဲ့လှေကိုတောင်းပြီးတော့သူကအဲ့ဒီပေါ်ကနေထိုင်ပြီးနှုတ်ကပတ်တော်ကိုဟောတယ်ဟောပြီးသွားတဲ့အခါမှာပေတရုနဲ့အဖွဲတညလုံးငါးဖမ်းတဲ့ဟာကိုငါးတကောင်မှမရဘူးဘလောက်ပဲလူအနေနဲ့ကျွမ်းကျင်ဒီအရာတွေပေါ်ကတဘာဝကိုပိုင်တအုပ်ဆိုးတဲ့ဒီစัจ java လာကိုပိုင်တအုပ်ဆိုးတဲ့ဘုရားကနောက်တစ်ချိန်သူတို့ကိုပြန်ဖမ်းနေခိုင်းတဲ့အခါမှာငါကပိုက်ကိုစုပ်ပြက်လူမတလှေနှစင်းနစ်လူမတရသွားတဲ့အခါမှာဒီကျမ်းချက်ကိုရောက်လာပါတယ်ရှေးမိန်ပေတရုဒီမြင်လင်းယေရှု၏ပစွတ်တော်ကိုဥတိုက်၍သခင်အကျွန်ုပ်သည်အဖြစ်များသောသူဖြစ်ပါ၏အကျွန်ုပ်စီမှာကြွသွားတော်မူပါဟုလျှောက်လေသည်အဖေကြောင့်ဤသို့လျှောက်တနည်းဟုမူကားအုံမိသောငါးများကိုထောက်သဖြင့်ရှေမုန်နှင့်သူ၏အပေါင်းအဖော်ဇေဗေဒဲ၏သားယာကုပ်နှင့်ယောဟန်မှဆိုင်ရှေမုန်နှင့်ပါသမျှသောသူတို့သည်မိန်မောတွေ့ဝေခြင်းရှိကြ၏amaze ပေါ့နော်တခါတည်းသူတို့ဟာအဲ့ဒီမှာကြောက်ရွံ့ဒီမှာထိတ်လန့်ပြီးတော့သူတို့ဟာဒီဟာကအရှင်နဂါတို့ရဲ့အရှင်တဘာဝကိုပိုင်တအုပ်ဆိုးတဲ့အရှင်မာလားဆိုတာသူတို့ကပေါက်သွားတဲ့အခါမှာယေရှုကကြောက်ရွံ့ခြင်းမရှိနဲ့သင်သည်ယခုမှစ၍လူတို့ကိုဖမ်းမိတော်သူဖြစ်လိမ့်မည်ဟုမိန့်တော်မူ၏ကာနာမှာလေကိုစိုက်ပြီးလေထိုသူတို့သည်ရှိသမျှတို့ကိုစွန့်ပစ်၍နောက်တော်သို့လိုက်ကြ၏တနည်းအားဖြင့်အခုနကျွန်တော်ပြောခဲ့တယ်ဖယားကိုထိတ်စစ်မှန်တဲ့ဖယားကိုနဖူးတွေ့ဒူးတွေ့သူတို့ဟာတွေ့တဲ့အခါမှာအော်မိန်မောခြင်းဒီတွေ့ဝေခြင်းရှိတယ်တနည်းအားဖြင့်ဒီနော်ယူသေးလေးမြတ်ဒါကငါဖယားပါလားဆိုတော့တိသွားတဲ့နေရာမှာအရာအားလုံးကသူကခြံခဲ့ပြီးနောက်တော်သူလိုက်ကြတယ်တနည်းအားဖြင့်နောက်တော်သူလိုက်ကြတယ်ဆိုတဲ့အဓိပ္ပာယ်ကကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်ဘုရားသခင်ရဲ့ကြောက်လေဘုရားသခင်ရဲ့မျက်မှောက်တော်ဘုရားသခင်ရဲ့အနားမှာဘုရားသခင်ကိုဦးစားပေးခြင်းနဲ့ပဲအသက်ရှင်တတ်လာတယ်ဆိုတာကိုကျွန်တော်တို့ဒီနေရာမှာခွန်အားယူတတ်ဖို့ရဖြစ်ပါတယ်ဒီမှာကြည့်လို့ရှိရင်နောက်အောက်ကိုဆက်ဆင်းကြည့်လို့ရှိရင်အခန်းငယ်26ရောက်တဲ့အခါမှာထိုသူအပေါင်းတို့သည်မိန်မောတွေ့ဝေကြောက်ရွံ့အားကြီးသည်နှင့်ငါတို့သည်အံ့ဘွယ်သောအမှုကိုယနေ့မြင်ခဲ့ပြီဟုပြောဆို၍ဘုရားသခင်ဂုဏ်တော်ကိုချီးမွမ်းကြ၏
ကျွန်တော်တို့ဖယားကိုမတွေ့သေးသမျှဖယားကိုအိုးပေါ်ရဖယားကကိုယ်အသက်တာမှာနေရာမယူသေးစိတ်မြင့်ကျွန်တော်တို့ဟာကြောက်ရွံ့တတ်မှာမဟုတ်ဘူးသူများပြောတဲ့အရာတွေကြားခဲ့တဲ့အရာတွေဖတ်ထားတဲ့အရာတွေနားထောင်ခဲ့တဲ့အရာတွေပေါ်မှာပဲကျွန်တော်တို့အုံနောက်ကအလုံးလုံးတဲ့အတွက်ကျွန်တော်တို့မမြင်ရင်ဖယားကိုတကယ်ကြောက်တတ်မှာမဟုတ်ဘူးကြောက်တတ်ကဲလို့ထင်တယ်လို့တော့ရှိမှာပေါ့နော်ဒါပေမဲ့အခြေအနေအရရဥပမာအခုလိုဒီလို COVID-19 လို့ဘာလို့ဖြစ်တဲ့အခါမှာဖယားကမိတာတော့ရှင်ဖယားကလူတွေကိုဘာဖြစ်လို့သိစေရလဲဖယားသခင်ကဒီယောဂကြီးကိုအမြန်မရုပ်သိမ်းသေးဘူးလားဖယားကစသဖြင့်ဒိုလော question နဲ့မွေးတဲ့အသက်တာမျိုးနဲ့ကျွန်တော်တို့ကအဝေးကိုပဲထွက်ပြေးဖို့ပဲရှိမှာဒါပေမဲ့ဒီမှာမြင်ပြီးတဲ့သူတွေကတော့မိုင်းမောတွေဝေ၍ကြောက်ရွံ့အားကြီးသည်လေကျွန်တော်တို့အဲ့ဒါအသက်တာမှာကြွားပါတယ်ဆိုတဲ့အကြောင်းလေးကိုပြောလို့ပါတယ်ကျွန်တော်တို့ဆက်ကြည့်မယ်ဆိုရင်တကယ်ကြောက်ရမယ့်အရာကဘာလဲဆိုတာကိုသခင်ခရစ်တော်ကိုယ်တိုင်ကကျွန်တော်တို့ကိုတွင်တင်ထားတာဖြစ်ပါတယ်တင်ပြပေးထားတာဖြစ်ပါဘာလဲလုကာ7:4မှာငါအဆွေတို့သင်တို့အားငါဆိုသည်ကကိုခန္ဓာကိုတတ်၍နောက်တစ်ဖန်အနှင်းမပြုနိုင်တော့သူတို့ကိုမကြောက်ကြနှင့်အဘယ်သူကိုကြောက်ရမည်နည်းဟုမူကားကိုခန္ဓာကိုတတ်ပြီးမှငရဲထဲသို့ချနိုင်တော့သူကိုကြောက်ကြလော့ငါအမှန်ဆိုသည်ကထိုသူကိုကြောက်ကြလော့ရသခင်ကချစ်ချင်းမေတ္တာပဲနော်လူတိုင်းအတွက်ချစ်ချင်းမေတ္တာဆိုပေမဲ့လေသူကစီရင်တဲ့ဘုရားဆိုတာကိုလည်းကျွန်တော်တို့သိဖို့ရလိုပါတယ်။ဒါကြောင့်တကုနဲ့ပြည့်စုံတဲ့ဘုရားနဲ့ဒီစီရင်တဲ့ဘုရားငရဲဆိုတဲ့ဟာကိုကျွန်တော်တို့ဘုရားကိုမကြောက်ရွံ့တတ်ဘူးဘုရားကိုအခုနလိုနဖူးတွေ့ဒူးတွေ့မတွေ့ထားဘူးဆိုတဲ့လူတွေကကျွန်တော်တို့ငရဲအကြောင်းကိုလည်းပေါ့တန်ကျွန်တော်တို့နေကြတယ်ဘုရားအကြောင်းဘလောက်ပဲပြောဘလောက်ပဲလုံးကြားယုံပဲရှိတယ်အလေးမထားကြဘူးကြောက်ရွံ့တုန်လှုပ်ခံရတဲ့စိတ်မရှိဘူးဆိုတာကိုကျွန်တော်တို့တွေ့တယ်လူတွေမှာရှိတဲ့အတွက်ဘုရားသခင်ခရစ်တော်ကဒါကိုသင်ပြထားခြင်းဖြစ်ပါတယ်ယနေ့လဲကျွန်တော်တို့သိထားဖို့ရကနှုတ်ကပတ်တော်ကဘယ်တော့မှမပြောင်းလဲဘူးဒါကြောင့်ကျွန်တော်တို့ဒီလိုငရေထဲချနိုင်တဲ့သူကိုကြောက်ပါဆိုတဲ့အကြောင်းကိုထပ်လောင်းပြောလိုပါတယ်ဒီမှာကြည့်လို့ရှိရင်ကျွန်တော်တို့ balance เนาะကျွန်တော်တို့ညီပြီးတော့ကျွန်တော်တို့ဘုရားကိုသိရမယ်ယောမ7ကဘာလို့ဆိုလို့လဲဘုရားသခင်ရဲ့စီရင်ခြင်းအကြောင်းယူဒလူเนาะဂျူးတွေကိုစီရင်မဲ့အကြောင်းကိုပြောထားတဲ့အထက်မှာထည့်ထားတယ်22မှာလဲသောသူတို့၌ပြင်းစွာစီရင်တော်မူခြင်းကို၎င်းကျေးဇူးတော်၌သင်သည်တည်နေလေသင်၌ပြုတော်မူသောကျေးဇူးတော်ကို၎င်းဤနှစ်ပါးကိုအောက်မေ့လောကျေးဇူးတော်၌မတည်မနေလေသင်သည်လည်းခုတ်ပစ်ခြင်းကိုခံရမည်ဒီမှာ the kindness အင်္ဂလိပ်လိုကြည့်ရင်နည်းနည်းပိုရှင်းတယ်နော်ဗမာလိုမှာကြတော့ပြုတော်မူသောကျေးဇူးတော် kindness ပါလေဘုရားသခင်ရဲ့ဂရုဏာဘုရားသခင်ရဲ့မေတ္တာဘုရားသခင်ကားတိုင်းပေါ်မှာကျွန်တော်တို့အပြည့်ကျွေးအတွက်ဒီကျွန်တော်တို့အတွက်ပေးဆက်ခဲ့တဲ့အရာတွေဒီ kindness အပြည့် severity ခေါ်တဲ့ကျွန်တော်တို့ပြင်းစွာသောစီရင်တော်မူခြင်းဟာတစ်ဖက်မှာဘုရားတစ်ဖက်မှာရှိတယ်ဆိုတာကိုလည်းသတိရဖို့ရလိုပါတယ်နှမဆိုကျွန်တော်တို့ကဒီဘက်အရာတွေကိုကြည့်ပြီးဟိုဘက်မှာလှုပ်ချင်တာတွေလှုပ်ကျွန်တော်တို့ပြုချင်တာတွေပြုယေရှုတရားအပေါ်မှာကျွန်တော်တို့ကမျက်ကွယ်ပြုပြီးတော့ကျွန်တော်တို့ကအမှုမဲ့အမှန်နဲ့တော့၎င်းမထီလေးစားတော့၎င်းကျွန်တော်တို့ပြုတတ်တဲ့အတွက်ဘုရားသခင်ရဲ့ severity ခေါ်တဲ့ပြင်းစွာသောစီရင်တော်မူခြင်းကိုလည်းကျွန်တော်တို့ကနားလည်ဖို့ရလိုတယ်ဆိုတဲ့အကြောင်းကိုဖော်ပြလိုပါတယ်အကြောင်းဟေဘဲမှာတခါရှင်ပေါလုကြီးကဘယ်လိုပြောထားလဲဟေဘဲ30ကျောင်းမူကသမာတရားကိုသိပြီးမှကိုအလိုသို့လိုက်၍ပြစ်မှားပြန်လေနောက်တစ်ဖန်အပြစ်ဖြေသောရစ်ကိုပူဇော်ရာအခွင့်မရှိပဲဒဏ်စီခြင်းကိုခံရမည်ဟုသောကြောက်မက်ဖွယ်သောမျှော်လင့်ရသောအကြောင်း
年上到都路个撇西部呀，灭到米老金个看呀多叫是伊，大叫就那路亚达到那喏，就那路地的地，就那路路也得几只，就那路老干嘛路也路撇来耶，就那路看啥子那里呗，我们看啥不嘞呀哩，年年鸟鸟阿达达呢，撇撇松松里撇来耶，撇下过来。地拉比，我再打路路亚的，所以偶尔那里奥马就那路啊，这是我们路，然后不，然后大家全都听啊，就那路也saving 喏，就那路个 getting baby，die พยาသခင်ရဲ့ကျေးဇူးတရားဒါပေမဲ့ဒီကျေးဇူးတရားကိုရပြီးတော့သူများဟာလဲ living เนาะကျွန်တော်တို့ဘယ်လိုအသက်ရှင်မလဲဘုရားသခင်မကြိုက်တဲ့အရာတွေဖယ်ရှားပြီးကျွန်တော်တို့ရှေ့လျှောက်လန်းတဲ့အသက်တာဒီဘုရားရဲ့ဘုန်းကိုထင်ရှားစေသောအသက်တာဘုရားရဲ့အလိုကိုပြည့်စုံစေသောအသက်တာနဲ့ကျွန်တော်တို့ဆက်လက်ပြီးတော့ Christian living ကိုကျွန်တော်တို့အသက်ရှင်ရမှာဖြစ်ပါတယ်။ဒါကြောင့်ဆက်ပြောထားရနော်ငါသည်ဘယ်သူလဲဖခင်ကပြောနေပြီအဖြစ်တရားကိုစီရင်ပိုင်၏အပြစ်နဲ့အလျောက်ငါဆက်ပေးမိဟု၍၎င်းထာဝရဘုရားသည်မိမိလူတို့အဖို့တဲ့နော်မိမိလူတို့အဖို့ကျွန်တော်တို့ကိုလည်းတရားစီရင်အောင်မှာဖြစ်ပါတယ်ဘယ်လိုတရားစီရင်မလဲဘုရားသခင်ဤလက်တော်သို့ကြာရောက်ခြင်းအမှုသည်ကြောက်မဲ့ဖွယ်သောအမှုဖြစ်သည်တဲ့ဒါကကျွန်တော်တို့အခုဆိုလို့ရှိရင်တော့ကျွန်တော်တို့မမြင်နိုင်တဲ့အရာတွေအနုမြူဘုံပေါက်တာကိုကျွန်တော်တို့မမြင်ပေမဲ့ဟိုတနေ့ကလက်ဘနွန်မှာပေါက်ပွဲတာမှုပွင့်ကြီးလို့ဖြစ်ပြီးတော့နော်တမဟုတ်ချင်းအဝေးကမှန်နေကွဲလူတွေသေးဒါကပါလေးပဲဖြစ်သေးတယ်ကျွန်တော်တို့မမြင်ဘူးတဲ့ယောဂါတွေမမြင်ဘူးတဲ့ဟိုဒီနေ့ဆိုရင်ပါလဲ North Carolina မှာလာ 5.1 magnitude ငါရှင်နော်2016နှစ်ကဘယ်လောက်လဲ1816ကနေပဲဖြစ်သေးတယ်ဆိုတာလားမသိဘူးဒါကအကြီးဆုံးလို့သူတို့ပြောအဲ့ဒီလိုပဲကျွန်တော်တို့2020မှာသူများတွေကပြောနေတယ်နော်အဆိုးဆုံးနှစ်တွေတစ်ခုပြီးတစ်ခုဒါပေမဲ့ဘုရားသခင်ကသူ့လူစုကိုသူစောင့်နေတယ်သူ့လူစုကိုသူတတိပေးနေတယ်နော်ဒါကြောင့်ကျွန်တော်တို့အသက်တာမှာကျွန်တော်တို့စင်ကြင်ဖို့ရလိုပါတယ်ဒါကြောင့်ဂလာတိ6ခုကဘာပြောလဲအလွဲမယူကြပါနဲ့တဲ့ဘုရားသခင်ဒီမထီမဲ့မြင်ပြုခြင်းကိုခံတော်မှာလူဒီမျိုးစေ့ကျဲသည့်အတိုင်းအတိအနှံကိုရရလိမ့်မည်နော်အင်မတန်မှကြောက်ဖို့ကောင်းပါလေဘုရားသခင်ကိုမထီမဲ့မြင်ပြုလုပ်လို့မရဘူးဖခင်ကဖခင်ပဲမေတ္တာတော်ရှင်ဆိုပြီးတော့သွားပြီးတော့ mocking နော်မထီမဲ့မြင်လုပ်လို့လူတွေကအဲ့ဒီရဲ့ consequences နော်အကျိုးဆက်တွေကိုခံနေရတဲ့လူတွေတမိုင်းမှာအများကြီးရှိပါတယ်ဒါကိုဆရာကြီးနော်တခုရဲ့ကောက်နှုတ်ချက်ကိုကျွန်တော်လည်းဒီနေ့ Google Translate ကနေကျွန်တော်ပြန်ကြည့်ပါတယ်ဆရာကြီး A.W. Tozer ရဲ့အကြောင်းအရာတွေကနေပြီးတော့ internet မှာရှာကြည့်ရင်လည်းတွေ့ပါတယ်ဒီဆရာကြီးရဲ့ရေးထားတဲ့အဆိုအမိန့်ကုတ်ထဲမှာဘာပါလဲဆိုတော့လူတို့သည်တဲ့ဘုရားသခင်ကိုကြောက်ရွံ့ခြင်းမရှိတော့သောအခါသူတို့သည်ဘုရားပေးထားသောပြည့်ညတ်တရားများကိုမဆိုင်မတော့ပဲကျူးလွန်ကြတော့သည်တဲ့ဘုရားသခင်အားကြောက်ရွံ့ခြင်းပျောက်ကွယ်သွားပါကလည်းဖြစ်ပေါ်လာနိုင်မည့်အကျိုးဆက်များအပေါ်၌လည်းကြောက်ရွံ့မှုကအတားအဖြစ်မရှိတော့ပါတဲ့ဘုရားသခင်ကိုကြောက်ရွံ့ခြင်းမရှိတော့ရေပညာတရားဆိုတဲ့ဒီခရိယာအသက်တာလိုက်လျှောက်ခြင်းမှာလဲကျွန်တော်တို့ဘာလို့ဘုရားကခွင့်လွတ်ပြီးသားပဲဆိုပြီးတော့ကျွန်တော်တို့ပေါ့ရော့တယ်နော်အဲ့ဒီလိုပေါ့ရော့လာတဲ့အခါမှာလဲသူကဆက်ပြီးတော့ပေါ့ရော့အပြစ်ကျူးလွန်မှုပဲရှိတော့တယ်ဘာဖြစ်လို့လဲအကျိုးဆက်တွေဟာလဲငါစီမလာဘူးမလာနိုင်ပါဘူးဆိုတဲ့စိတ်ကမာကျောလာခြင်းအတွက်ဖြစ်ပါတယ်ဒီ1800ခုနှစ်ကအင်္ဂလိပ်ဆရာကြီးတယောက်ရေးထားတာเนาะဒီ Charles G. Finney ကเนาะဒီရေးထားတဲ့အထဲမှာကျွန်တော်ဘာသာပြန်ထားတာတော့ရှိပါတယ်ဘုရားသခင်ကိုမထီမဲ့မြင်ပြုခြင်းသည်တဲ့ဘုရားသခင်ကိုချစ်မြတ်နိုးဟန်ဆောင်ရန်ဖြစ်လာသည်တဲ့ဘုရားကိုကြောက်ရွံ့မှုမရှိတော့သောအခါဘုရားစကားတော်ကိုနာခံရန်ဘုရားကိုချစ်ရန်ဝ
what you go where to hands sound and pillar or the hypocrite pillar, no? I other king go, Matimemi and Pugian delay, Tashin or winning or one as a Toja a pit eat Johnny Chinam Tamudi, Omo Akam Kain Kala, the Toto do Pissin Jowle, Nalona, the Pivi Dima Macho, Lagedi. The game man, no? The other king at General Valley, Chow Nalonga, and your Atana Longo. We get a General Lil, you should be the Atana Longa and the Chow Nalongo, Piantore, so you know. In Matama, General Akuso, General Bataku, Sinji Miles, or Aku General, the Yoga General Zoom, no? The young net, the Lu Tuya, Taga application mono, the Zoom so that application level twin time of a general at the Puluya, the lower general at that amano, or the application level at the Chavi, Chiche, Lucici, Masici, Yard Hallelujah, no? Tabime, the other king arrow, Tide, Apilule, the other king, a cut they know a yama, she. General pa locally, General Sepa, the la General Piago, the gay chow, the la General Garo, say no long tego, win Chilo Miaba, who Piata King Arrow, General would tea, the job Chimia no hands Sawia, Pilari, Suraga, General Luce Maro, Adilu, Pis Pansawlare, Suragu, Tamaima Chilo Shele, not again the Mejide. Beatles, no, General Beatles, the guitar, Apuega, John Lennon, so they have the Namejide Asuro, the Yoga, 2 years ago, Papiole. Korean, the Bata, the Yaha, Miming La Vida. Turoya Beatles, a Pivian at Timbo, Georgiala, Yeshu Cretor, Tula, Opula, Machito, Woo, Subiro, Tilo, Piago, Mati Memni, Pie, Pew like that. New York man, no, town, we are system, the nana pit that chin kangi. Hey, Lobe, Yoshi Minai, Minami, Marilyn Monroe, no, the Billy Graham, a tuco pure. He had a kid jump, it will lead pure kama, not that ama, all piesoni, Yeshu Creto Sura, Malu Apa, Bulu to pure kama, say that job, Machakema, Tatiari. Hey, Lobe. Australia got no magic ACDC, no? The take it a lead singer, so Bob Scott, Ale, Piago Kay, the Chenigo, Sure, to it, Pietro Ale, Landa Matuhana to Ambaso, the Zoare, Pico, General Internema, Piago, the Lo Matimemi and Pure. To the Pelu accuser the Kazaya the lay, so they say Yengo, no, to Tienara Lipo, General Twin Mare, Chanza Male, Pelu Piotale, Tamano Witu Akanji, Nama, no, Chime Solushi, Ananine Shapiri, so that Limaya, Turo Paine Osa, Turoya Pasame. Turo last Lubuya, the Ratia, she is superior, Payata Kenneth, National Winning Logo, Led Yade to it, to do her. Ilo, the Manogician Petushima, to do her, the Miani along her 3 days. Ericama. Atheno she to Miaga, Imatama, Chow Yunjari, Surakuya, Eddie Lube, Piata Kingo. Coca, Copa Neha, Go Ayari, Go Tire, Supiro, Patuma Matiba, Busubiro, Takatali, Saint Alone Teka, Jansi, Pie, Pumide Harika, Tashina winning of Piaka Tide, Tago General, a lay and net tabuya, seriously, a pico. Below me, boya, General at that time, Ayachibare, General Aguna Salantiana says shit, and a tick of Pianchime, so a local kind of Mingalashi, the Tower of Piago, show you, Lankiro, like to other Toto Punit in the year, Mimi Lene, Losangado, Asaru, Sayali, Mingalashi, Kauzayali, General at that time, Taka Passana, go by at that time. Patamazo Mingala Piti.
Papilole. Ko lenne lo sound yado asa. Enjoy. No ability to enjoy. Di ayari ha general low nine ya nga lo nga yara so bi luriga wa joani de chima. Turu saro sayare, turu kongong niyare, turu kongong toyare, kongong siya, turu ma pyo shwimu, simane pyo shwin wanyamu, mashibu. Tini talauya manapang palauya awasham. Turu ma nyingte chimshibu. Tajang piyata kinga pyore. Tu share haga tu atwe kaunza jin pare. Pa kaunza jin le. Mingala shi kaunza ya le ni. Tajang chinoru atatama no. Tima you English ma chi lo shin. You will be happy and it will be well with you. No. Pyo shwin chi ne ya. Tajang tau tan jama belu pyo tha le. Tawra phya yi kaung ji mingala di season ko phit se tai thu season ne le wan ne chin achaung ko yo no do mo e ro ma phya thakhin ko u thait tha phya thakhin ko jaw yo ne tu ye atat ta ma ya shi de ousa pisi ya be ro ma wan ne chin ne ma yo no Dedana chama le Dedana siaga belu pyo tha le sa taw chin ga lagaung chusa a thau ya nai sai na long pyo mwe chin ga lagaung Lu night count a quim she. Payada K. Jesu Rojana, Trudo a quim with Yana the who not me. Payada King a quim she a bedu saya the knee, a bedu can saya the knee. The Generoya at that time. Payago, Utatama. Payago, Chow Yuntapa. The Hasolution, Generoya. Yashi the Mingala, Gaunji Mingalaha. General Pure Shwinjin. One meow chin, general ain't down me dazu rema. The eloquent emma le cheek, I will pure in the le. All of their tone a send in a cell lay my chi, a second you know that the king Piago chow you let to is seco, Nunya zero together. Then mount like that, not only my hope, say no quite machine, log the king is a guy, a ya night, not how ya lord. Louis Mugo da Sang Yatakedu Mahota King Pia Amudo was Sang Yatakedu. Purely the Miaro like see the na same pujala. They know the king crato is seco kanya di pi a muiro e gihudo a chu who the king Pia leto ma kaya le me. A who tis a gane pure meso general a good low near a low tema or not a low shin a low the tea Yishima Generuka. Payada king who chow yone say never Generuka who ye a swan sari in a tow low man low sound man solution Payada king at Generugo chini a low sing at Generugo tide no Generugo chimia me Generugo pika me tu ha tu miana matuba la sure haga or la lay me no more so you know Generuye need to a moody jama Generuka Dilo a yari dema Generuha a theshin me ay Generuye Kaunji Mingla Simman Jingo Mayaba the Adi Lobe now the Kugo Jimes and a badne ain't now Zuna Mingala Pity Piata Kinga Dilo the Pibi Daza Che Piala no but I'm a personal life Koye ku bayane aku mitazu yaula te imayadi te einama myazo ado atiti do sabiet pinwe kedu lakaw tadamiro di te zabwe pale nai sai pyu do tanlwin be mya kedu lakaw phit ja lai mi thawra phya ko chaw yun do tu di thu tu do mingala shi lai mi chanodo sabiet ti no sabiet ti predu ko ye zani maya ka ko eima Go ain't palema. No, Palau Gownland, the day Payata the me. Go ye Payago, Utata, Payago, Chow yon tate, Sanimaya, Payago, Chow yon tate, Lin Yao Jaya, Aima, Pelule, a teeth Miaswado, a titido sapino, we get to killing me. No, Tada Miri go let Things the weapon and I sight you do Talum be Miake do like our pilling. General T. General, yeah, a mule McKeon, the America, Maduro, Palau, say I want never to do a low kind of allow ya. The other media, Payama Shim,
မရှိတဲ့အသက်တာနဲ့သူတို့အသက်ရှင်တဲ့အခါသားသမီးတွေကိုလည်းမသွန်သင်တဲ့အခါသားသမီးတွေကကောလိပ်စရောက်တာနဲ့ဘယ်တော့မှပြန်မလာခြင်းတော့ဘူးအိမ်ကြီးဘလောက်ကြီးကားတွေဘယ်နှစီးပဲရှိရေကူးကန်တွေဘယ်နှလုံးပဲရှိမပျော်တော့ဘူးမလာတော့ဘူးဒီမှာကြတော့ဗာလဲစပွဲပတ်လည်၌စိုက်ပြိုးသောတန်လွင်ပင်ဆိုတာကအင်တာနက်မှာဖတ်ကြည့်လို့ရှိရင်သူကငယ်တဲ့အချိန်မှာပဲပြုစုပေးရတာ9နှစ်10နှစ်ရောက်လာပြီဆိုလို့ရှိရင်လုံးဝပြုစုမှုကအများကြီးမလိုတော့ဘူးနှစ်ရာနဲ့ချီထောင်နဲ့ချီပြီးတီးတယ်အဲ့ဒီဟာကကိုယ့်ကိုအကျိုးပေးတယ်ကိုယ့်ရဲ့သားသမီးတွေအိမ်မှာချစ်ချင်းမေတ္တာရှိတယ်အိမ်မှာငြိမ်သက်ခြင်းရှိတယ်အိမ်မှာပျော်ရွှင်ခြင်းအစစ်အမှန်ရှိတယ်ဆိုဘယ်နေရာကပဲရောက်တဲ့ဇပွဲစီကိုပဲပြန်လာမှာဖြစ်တယ်ဒါကဖျားကိုကြောက်ရွံ့နေဒီမှာကြည့်လို့ရှိရဲ့နော်ဒါကတော့ Israel ဟာလာဂေသရှိမှကျွန်တော်တော့မရောက်ပါဘူးမော်နီတာတို့တော့ကိုကျော်ဝင်းတို့တော့ရောက်ပြီးနှစ်2000ရှိတဲ့ Olive တပင်းနဲ့ဒီကတော့ Greek ကျွန်းနော် Greek နိုင်ငံမှာရှိတဲ့ကျွန်းကျမ်းစာအရာကြည့်မယ်ဆိုတမန်တော်ဝိထုထဲမှာရှင်ပေါလုသွားတဲ့မုန်တိုင်းရှိတဲ့အခါမှာနော်ကရတီကျွန်းပေါ့နော် Greek Island မှာရှိတဲ့ဟာဆိုနှစ်ပေါင်းဘယ်လောက်ရှိပြီလဲ4000နဲ့နော်1100 BC လောက်တည်းအခါမှာလေဒါပေမဲ့သူကအသီးတွေကအခုတည်းထိတီးတုံးပဲဖြစ်တယ်လို့ high အရန်တန်ဖိုးမြင့်တဲ့အသီးတွေကိုပဲထုတ်လုပ်သေးတယ်နော်ဒါကြောင့်ဘုရားသခင်ကဘာကိုဒီအပင်တွေနဲ့ပုံဆောင်ထားတယ်ဆိုတာနှစ်ကာလကြာရှည်စွာကျွန်တော်တို့ကိုဝမ်းမြောက်ခြင်းကျွန်တော်တို့ကိုပျော်ရွှင်ခြင်းကိုပေးနိုင်တဲ့မင်္ဂလာတွေဒါကြောင့်သားသမီးတွေရှေ့မှာသားဖခင်နေမိခင်တွေကကျွန်တော်တို့အေးအေးဆေးဆေးနော်တွင်တင်ပြတခြင်းအဖြစ်သူတို့က copy ကူးနေတယ်နော်ကျွန်တော်တို့ဘလောက်ပဲနားမှာပြင်ပန်းလို့ bla bla လောက်လိုက်သားသမီးတွေလက်ထဲမှာ bla bla တွေဖြစ်ကုန်ရင်တစ်သက်လုံးပြောလို့မရတော့ဘူးဒီမှာကြည့်ယောက်ျားတွေကိုလည်းပြောထားတယ်ခရစ်တော်ဒီအသင်းတော်ကိုချစ်တဲ့ကဲ့သို့ကိုခင်မုန်းကိုချစ်ပါကိုမိန်းမကိုချစ်ပါသူတို့ကိုစောင့်မပြုစုပါနော်ဒီမှာကျမ်းစာတွေရှင်းလို့ကျွန်တော်ဒီမှာကြည့်ကြည့်တစ်ပေ36ခုသူတို့ကိုပြုစုပါအဲ့ဒီလိုပဲမိန်းမကလည်းယောက်ျားကိုနော်ဝန်ခံ submissive နော်ခရစ်တော်ရဲ့အုပ်စိုးခြင်းကိုဝန်ခံတယ်လို့ကိုခမွေးရဲ့အုပ်စိုးခြင်းကိုဝန်ခံပါအရာရာကိုဝန်ခံပါနော်ကိုခင်မုန်းကိုယူတည်ခြင်းရှိပါဆိုရဲအဖက်9ကအကြောင်းအရာလေးဒါကကျွန်တော်တို့ရဲ့အသက်တာမှာလိုတယ်တယောက်နဲ့တယောက်နော်ပြုပြင်စရာရှိတာတွေပြုပြင်မယ်ဖရာသခင်ကိုလင်နဲ့မယားနှစ်ယောက်စလုံးကကြောက်ရွံ့တတ်တော့အသက်တာနဲ့အသက်ရှင်ပြီးဆိုရင်ဒီအိမ်ကအင်မတန်မှမင်္ဂလာရှိသောအိမ်ကောင်းကြီးမင်္ဂလာကိုခံစားရသောအိမ်ဝိညာဉ်ရေးရာရဲ့အဆင့်အတန်းကိုဒီအိမ်ကိုကြည့်ခြင်းအဖြစ်ဖော်ပြနေတယ်ကျွန်တော်တို့ရဲ့အသက်တာကျွန်တော်တို့ရဲ့မိသားစုကျွန်တော်တို့ဟာဘလောက်ခရစ်တော်နဲ့အကျွမ်းတဝင်ရှိလေဆိုတာကိုလည်းစစ်ဆေးတဲ့နေရာဆိုတာကိုကျွန်တော်တို့သဘောပေါက်ဖို့လိုပါတယ်ဒါကြောင့်သားသမီးတွေရှေ့မှာပြုပြင်ခြင်းအဖြစ်သားသမီးတွေခုနတန်လွင်ပင်ကဲ့သို့နှစ်ပေါင်း3 4 5တောင်အခုတည်းတောင်မတည်သေးဘူးသူတို့ဟာအသီးကိုပေးတယ်နော်ကျွန်တော်တို့ဘလောက်ပြောစရာကောင်းမလဲအဲ့ဒီလိုပဲသားသမီးတို့ကလည်းသခင်ဖျားနဲ့အညီမိဘစကားကိုနားထောင်ဒါကတရားတဲ့အမှုဖြစ်တယ်အသက်တာရှင်မဲ့အကြောင်းပထမပညာဖြစ်ဒါကျွန်တော်တို့သိပြီးသားပဲဒါပေမဲ့ကျွန်တော်တို့လိုက်လျှောက်လားမလိုက်လျှောက်ဘူးလားတော့ကိုပဲသိပါတယ်ဒီကနေ့ဘုရားသခင်ကနှုတ်ကပတ်တော်နဲ့ကျွန်တော်တို့ကိုပြန်တတိပေးခြင်းလို့ပဲခံယူစင်ကြင်ပါလို့အဖကလည်းကိုသားသမီးကိုစိတ်ဆိုးစေခြင်းကမပြုနဲ့သခင်ဘုရား၏အလိုတော်နဲ့အညီဆုံးမသွန်သင်ခြင်းကိုပြုလေကျွေးမွေးလို့ကျွန်တော်တို့အော်ရာတွေငေါက်တာတွေသားသမီးကိုနော်တအားလုပ်လို့ရှိရင်အဲ့ဒီဟာကကော်ပီကူးတယ်နော်တခါတလေကျွန်တော်တို့လွယ်နဲ့သားသမီးတွေကိုဂတိပေးလို့မဖြစ်ပါဘူးကိုပေးထားတဲ့ဂတိကိုလည်းကိုကတီအောင်သားသမီးတွေကိုလောက်ပြရတယ်
ပေါ်ရောရောမနေပါနဲ့ဘာဖြစ်လို့လဲသားသမီးတွေကနုနေတယ်နော်ဒီဟာတွေကသူ့မျိုးဆက်နဲ့သွားတယ်နော်နောက်ဖတ်ကြည့်ဆက်မယ်ဆိုရင်မျိုးဆက်ထာဝရတိုင်အောင်သွားတဲ့အမွေအနှစ်တွေပဲဒါကြောင့်ကျွန်တော်တို့ဘုရားသခင်ရဲ့ကောင်းကြီးကိုရရှိဖို့ရလိုတယ်နောက်ဆုံး3နဲ့4ကိုဒီပိုက်ငယ်9နဲ့6မှာပြောထားတဲ့အတိုင်းဇိအုံတောင်ပေါ်ကပြီးကောင်းကြီးပေးတော်မူ၍ယေရုရှလင်မြို့ခံရသောကောင်းကျိုးကိုတစ်သက်လုံးကိုယ့်ရဲ့ပတ်ဝန်းကျင်ကိုယ့်ရဲ့လူမှုပတ်ဝန်းကျင် community ထဲမှာကိုယ်အားဖြင့်ကောင်းကြီးဖြစ်တယ်ဒါကိုကျွန်တော်တို့နားလည်ရမယ်ဒါကကျွန်တော်တို့မျိုးဆက်မှာရပ်သွားတာမဟုတ်ဘူးသားစဉ်မြေးဆက်ဆိုတဲ့အရာပါလာပြီထာဝရတိုင်အောင်ဖြစ်ပါတယ်စဉ်းစားကြည့်နော်ဘုရားသခင်ကဘာပြောထားလဲနောက်ကျွန်တော်တို့ဘုရားသခင်ရှေ့မှာရက်ရတဲ့တနေ့ကြလို့ရှိရင်သာဓုသစ္စာရှိသောငယ်သားကောင်းအဖြစ်ပဲဘုရားသခင်ကခေါ်ခြင်းနာမင်းလောကမှာနေတဲ့ခါမှာငါအလိုကိုမပြည့်စုံတဲ့စေတဲ့သူဟလာငါနားထူတဲ့လူဟလာငါဒီပြင်းငါရဲ့တွင်တင်ချက်ဘုံတော်တွေကိုမထင်ရှားစေတဲ့လူဆိုပြီးတော့ခေါ်ခံမလားကျွန်တော်တို့အဲ့ဒီလိုအခေါ်မခံနဲ့ဘုရားသခင်ကသာဓုသစ္စာရှိသောငယ်သားကောင်းဆိုပြီးကျွန်တော်တို့ကိုအပ်ပေးထားတဲ့အရာတွေပေါ်မှာကျွန်တော်တို့မင်္ဂလာဖြစ်စေဖို့ရလိုတယ်ဒါကြောင့်ပြောထားတယ်နော်ဒီမှာကြည့်မယ်ဆိုရင်စာလံ25မှာကြည့်လိုက်ထာဝရဘုရားကိုအကျဉ်သူသည်ထာဝရဘုရားကိုကြောက်ရွံ့တတ်၏ထိုသူအားနှစ်သက်ဖွယ်သောလမ်းကိုပြညွှန်တော်မူဘုရားသခင်ကကျွန်တော်တို့ရဲ့နေ့စဉ်လျှောက်လန်းတဲ့အသက်တာကို guide လုပ်မှာနော်တွင်တင်မှာထိုသူသည်ကိုယ်တိုင်ကောင်းမွန်စွာကျိန်းဝတ်၍သူ၏အမျိုးနွယ်သည်လည်းပြည်တော်ကိုအမွေခံရမည်ထာဝရဘုရားကိုကြောက်ရွံ့သောသူတို့သည်ကိုယ်တော်မြတ်နှင့်မိဿဟာယဖွဲ့ရသောအခွင့်နှင့်ပဋိညာဉ်တရားတော်ကိုသိရသောအခွင့်ဒီမှာအင်္ဂလိပ်လိုဆိုရင်တော့ the secret of the Lord နော်ဘုရားသခင်ရဲ့လျှို့ဝှက်ချက်ဘုရားသခင်ရဲ့ဥပဒေတာကိုကျွန်တော်တို့သိဖို့ရလိုတယ်ကျွန်တော်အနည်းငယ်လေးတော့ဖော်ပြထားပါတယ်ဒါပါလေဘုရားသခင်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှေးဥစွာရှာကြလို့နောက်မှထိုအရာများကိုထပ်ယူပြီးတော့ဒီတဲ့ဒါကဘုရားသခင်ကိုဥထိတ်တာဘုရားသခင်ကိုကြောက်ရွံ့တတ်ခြင်းအဖြစ်ဘုရားသခင်ကလိုတဲ့အရာတွေကိုကျွန်တော်တို့ကိုပေးမှာဒါရာတရားရှိပြီးတော့နော်သစ္စာရှိတော်သူများအမှုတော်မြတ်၌သစ္စာရှိတော်သူများဖြစ်ဖို့ရန်အတွက်ဘုရားသခင်အလိုရှိတယ်လုကာ 6:38 မှာသူတော်ဘာအားပေးကြလို့ပေးလေသူတော်ဘာကြီးသင်တို့အားပေးကြလိမ့်မည်အမှန်ချင်းယုံမြမကသိမ့်နဲ့လျက်လှုပ်လျက်ရှံလျက်ရှိရင်းနဲ့သင်တို့ရင်ခွင်၌ပေးကြလိမ့်မည်အကြောင်းမူကားအကျဉ်းချင်းပြင်းပမာဏနဲ့သင်တို့သည်သူတော်ဘာအားပေးထိုပမာဏအတိုင်းကိုခံရကြမည်ဒါကသခင်ယေရှုခရစ်တော်ကိုယ်တိုင်ပြောခဲ့တဲ့စကားပါစေရသားကိုတနာတော်သူကြီးတဲ့နော်ထာဝရဘုရားအချင်းငါတော်သူဖြစ်သူပြုသောအမှု၏အကျိုးကိုစပ်ပေးတော်မူလိမ့်မည်တဲ့နော်သုတ္တကျမ်းမှာအဲ့ဒီလိုပဲပြောထားတယ်အကြောင်းဘုရားသခင်ကကိုယ့်ပေါ်မှာတော့အကျွေးတင်နေသလားဆိုတာကိုကျွန်တော်တို့နားလည်ဖို့ရလိုပါတယ်နောက်တစ်ချက်က secret နောက်တစ်ခုကစိတ်နှလုံးဖြူစင်တော်သူတို့ဒီမင်္ဂလာရှိကြ၏အကြောင်းကိုသူတို့ဒီဘုရားသခင်ကိုမြင်ရကြလို့နော်တကယ်မင်္ဂလာရှိသွားပြီဘုရားသခင်ရဲ့မျက်မှောက်တော်အောက်မှာအစေအမြဲနေသွားပြီဆိုရင်ကျွန်တော်တို့ရဲ့အသက်တာကဖြူစင်တဲ့အသက်တာမင်္ဂလာရှိသောအသက်တာကျွန်တော်တို့အပြစ်ကိုယွန်းရှာတတ်သောအသက်တာနဲ့အသက်ရှင်နေဒီ secret ကိုရထားတဲ့လူတွေကဘာပေါ်မှာကြည့်ရင် Nobel Prize နော်ရထားတဲ့လူတွေ1900ခုနှစ်က2000ခုနှစ်ထိကြည့်ရင်ခရိယာတွေကအများဆုံးရတယ်ဆိုတာကိုတွေ့ရပါတယ်เนาะဒီမှာဂျူးတွေတောင်မှဒုတိယအများဆုံးပဲရှိပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာဒီ secret ကိုသိထားတဲ့သူများရဲ့အသက်တာဒီမှာဥပမာအနေနဲ့ကျွန်တော်တို့ဒါလူတိုင်းသိတယ်เนาะ20ရာစုနှစ်မှာဒီခရိယာစီးပွားရေးသမားတယောက်ကိုမှတ်တမ်းတင်ထားတာကိုအင်တာနက်မှာကြည့်ရင်เนาะကွေကာဥကိုကြော်ဝဲရတော့ကွေကာဥနေတိုင်းစားတယ်ဒီကွေကာဥကိုလှုပ်တဲ့ဒီတထေးကြီးเนาะကိုဝဲဆိုတဲ့တထေးကြီးဟာတဲ့သူရတဲ့ဝင်ငွေရဲ့80%ကိုတဲ့
ဘာသူတွေကိုပြန်ပေးတယ်ဖယားအမှုတော်ထဲမှာသူထည့်တယ်ဒါကသူ့ကိုဒါကြောင့် Moody Press ဆိုတဲ့12ထပ်အဆောက်အုံကြီးမှာသူ့နာမည်နဲ့မှတ်တမ်းတင်ထားတယ်ဆိုတော့သူ့ရဲ့ secret ကသူက90ရာခိုင်နှုန်းတော့ကျွန်တော်တို့တစ်ခါတလေကြအသင်းတော်မှာ10ဖို့တက်ဖို့တောင်မှပေးတတ်ဖို့ရကျွန်တော်တို့လက်တွန့်ကြတယ်နော်ဘာဖြစ်လို့လဲဒီလိုတထေးမျိုးကိုဘုရားသခင်ကစနော်တကယ်20ရာစုနှစ်ရဲ့ခရစ်ယာန်စီးပွားရေးသမားအဖြစ်အောင်မြင်ဆုံးဖြစ်မှတ်တမ်းတင်ထားခြင်းခံရတယ်အဲကြောင့်တွေ့ရတယ်ကျွန်တော်တို့ရဲ့အသက်တာမှာတစ်ခါတလေကြတော့ပြောတာကြားတယ်ငါဟာငါရှာတာနော်ငါကောင်းကြီးနဲ့သူ့ကောင်းကြီးတူဘူးဟာလားငါကောင်းကြီးနဲ့ငါပဲငါရှာတာငါအတွက်ငါမိသားစုအတွက်ငါလူမျိုးအတွက်ငါအဲ့ဒီဟာတွေကငါတွေဖြစ်သွားတာကဖယားဆိုတာကပျောက်သွားတယ်အဲဒါကျွန်တော်တို့ရဲ့အသက်တာမှာစင်ကြင်မှာနောက်ဆုံးကြမ်းကြက်လေးနဲ့ကျွန်တော်တို့ခွန်အားယူကြရအောင်နော်စာလံ34ကိုအငယ်7 9ကနေ7ထာဝရဘုရား၏တန်ရှင်းသူတို့ထာဝရဘုရားကိုကြောက်ရွံ့ကြလောကြောက်ရွံ့သောသူတို့၌စင်ရဲခြင်းမရှိရ repeat လုပ်ထားတယ်နော်ဒီမှာကြောက်ရွံ့ရှင်သေးတို့သည်စင်ရဲ၍ငတ်မွတ်ခြင်းကိုခံရရှင်သေးဆိုတဲ့ငါတော်ဘရင်နော်ငါစွမ်းအကြီးဆုံးပဲငါအစွမ်းတတ်တဲ့ငါရှာတဲ့လူတွေတော့ငတ်ချင်ငတ်အောင်မယ်ထာဝရဘုရားကိုရှာတော်သူတို့၌ကောင်းသောအရာတစ်စုံတစ်ခုမျှမလိုရထာဝရဘုရားရဲ့မျက်မှောက်တော်အောက်မှာအစဉ်အမြဲနေတတ်သောအလေးအထရှိသောသူတွေရဲ့အသက်တာဟာဘယ်တော့မှဘာမှမလိုပါဘူးအချင်းသူငယ်တို့လာကြလောငါစကားကိုနားထောင်ကြလောထာဝရဘုရားကိုကြောက်ရွံ့ခြင်းတရားကိုသင်တို့အားငါသွန်သင်မည်ဒီနေ့ကျွန်တော်တို့ကိုဘုရားသခင်ကဓာတ်ရိုက်စကားပြောနေပါလေသူငယ်အစ်စ်မှရှိသေးတယ်ဆိုရင်ငါစကားကိုနားထောင်ပါထာဝရဘုရားကိုကြောက်ရွံ့ခြင်းတရားကိုသင်တို့အားငါသွန်သင်မည်လောက်ကြည့်ပါယနေ့ကျွန်တော်တို့မိသားစုတွေအထူးတကွနော်ကိုယ်အိမ်မှာဒီလို lockdown ဒီလို quarantine ဒီလိုအလုပ်တွေမရှိတဲ့အချိန်မှာနားနေရတဲ့အချိန်မှာကျွန်တော်တို့ဘုရားသခင်ကိုကြောက်ရွံ့ပြီးအထူးတကွမိသားစုတွေပြင်ဆင်မယ်လင်းနဲ့မရဟလားအရင်တော့ဘလို့အစင်မပြေမှုတွေကြောက်ကဆရှိမှုတွေရှိတယ်သားသမီးတွေရှေ့မှာမချေလည်မှုတွေဟလားအော်ငေါမှုတွေရှိမယ်ယနေ့နူးညံ့သိမ်မွေ့သောယေရှုခရစ်တော်ရဲ့စိတ်တော်နဲ့ကျွန်တော်တို့ပြုပြင်မယ်နောင်တရမယ်ကျွန်တော်တို့ဘုရားသခင်ကတရှင်သောဝိညာဉ်တော်ဘုရားကကျွန်တော်တို့ကိုတဘာဝလုံးပြောင်းလဲပေးမှဖြစ်တယ်အဲကြောင့်ကျွန်တော်တို့ရဲ့အသက်တာဟာကျွန်တော်တို့အပေါ်မှာတော့၎င်းကျွန်တော်တို့ရဲ့လုပ်ငန်းခွင်မှာတော့၎င်းကျွန်တော်တို့ရဲ့မိသားစုမှာတော့၎င်းကျွန်တော်တို့နေထိုင်တဲ့ပတ်ဝန်းကျင် community မှာဘုရားသခင်ရဲ့ဘုန်းနာမတော်ထင်ရှားပြီးဘုရားသခင်အလိုရှိသောအသက်တာနဲ့ကျွန်တော်တို့နေ့စဉ်ကိုအတ္တကိုဖြတ်တန်းမယ်ဆိုလို့ရှိရင်ဘုရားသခင်ကနောက်မကျသောကောင်းကြီးတွေနဲ့ကျွန်တော်တို့ကိုပတ်စည်းပြီးသာဓုသစ္စာရှိသောငယ်သားကောင်းများအဖြစ်ဒီနေ့ဘုရားသခင်ရှိမှရက်ရသောနေ့မှာကျွန်တော်တို့အခေါ်ခံရမှာဖြစ်ပါတယ်လို့အားလုံးပေါ်မှာဘုရားရှင်ကြောက်ရွံ့တတ်သောဘုရားကိုကြောက်ရွံ့တတ်သောသဘောကိုယနေ့ရရှိပိုင်ဆိုင်လိုက်လျှောက်နိုင်ကြပါစေလို့အားလုံးခွာပေးပါရစေ